မင်္ဂလာပါရွှေမိုးစာတာပေးတဲ့ page ကနေပညာဗဟုသုတတွေဘာသာရေးဗဟုသုတတွေမျှဝေပေးနေပြီးတွေးဆက်ကစားတာအဟောပညာချက်နဲ့ဗေဒင်ဝန်ဆောင်မှုတွေပေးနေတဲ့ဆ iam တော်ဆုစုလိုက်ပါဆ iam ဒီနေ့ပြောချင်တဲ့အကြောင်းလေးကဗေဒင်သင်တန်းအသစ်ကလေးဖွင့်မယ်အကြောင်းပါဆ iam အရင်ကလည်းဗေဒင်သင်တန်းတွေဖွင့်ခဲ့ပါတယ်ဇွန်မီတင်နဲ့လည်းဖွင့်ခဲ့သလိုလူတွေသင်တန်းတွေလည်းဖွင့်ခဲ့တယ်အဲ့ဒီဖွင့်ခဲ့တဲ့သင်တန်းကနေပြီးတော့လည်းပဲသင်တန်းသားတွေဟာဗေဒင်ပညာချက်နဲ့အတန်မွေးကြောင်းလုံနိုင်တဲ့အထိလည်းထွက်ပေါ်ခဲ့ပါတယ်အခုဆ iam ဖွင့်မဲ့သင်တန်းလေးကသင်တန်းတက်ဖို့အချိန်မလောက်တဲ့သူတွေအချိန်လဲပါတဲ့သူတွေမအားတဲ့လူတွေတဲ့အဆင်ပြေတဲ့သင်တန်းပုံစံလေးကိုပြင်ဆင်ထားတာပါအဲ့ဒါကတော့ online ကနေဆ iam ကသင်တန်းဗီဒီယိုလေးတွေကိုပို့ပေးတဲ့ပုံစံလေးနဲ့သင်သွားမှာပါသင်တန်းကတနင်္လာဗုဒ္ဓဖူးတောက်ကြတစ်ပတ်မှာ3ရက်သင်ခန်းစာတွေကိုဗီဒီယိုနဲ့ပို့ပေးမှာဖြစ်တယ်အဲ့ဒီသင်ခန်းစာတွေကို2ပတ်ပို့ပြီးသွားရင်တော့ဆ iam က Zoom meeting နဲ့သင်တန်းသားတွေအားလုံးနဲ့ပြန်လဲတွေ့ဆုံပေးပြီးတော့သိချင်တာတွေသင်ခန်းစာတွေကမရှင်းလင်းတာတွေကိုဆ iam ကပြန်ပြီးတော့သင်ခန်းစာတွေကိုဆွေးနွေးရှင်းလင်းပြန်လည်ဖြေကြားပေးသွားမှာပဲဖြစ်ပါတယ်အဲ့တော့သင်ခန်းစာတွေကိုပို့ပေးဖို့အတွက်တက်ရောက်မဲ့သင်တန်းသားတွေမှာလိုအပ်တာက Telegram account ဖြစ်ပါတယ်ပြီးရင်တော့ဆ iam နဲ့ပြန်ပြီးနွေးနွေးထွေးထွေးရင်းရင်းနှီးနှီးပညာတွေကိုပြန်ပြီးသင်ယူဖို့သင်ကြားဖို့ဆွေးနွေးဖို့မေးမြန်းဖို့အတွက် Zoom account တစ်ခုလိုအပ်ပါတယ်အဲ့ဒါတွေကိုအဆင်သင့်ရှိနေပြီဆိုရင်တော့သင်တန်းတက်လို့ရပါပြီသင်တန်းမှာပညာအရေးချင်းကိုတော့အလယ်တန်းအဆင့်ကနေစပြီးသင်ယူလို့ရပါတယ်သင်တန်းကြီးကိုတော့သင်ထောက်ကူစာအုပ်တွေအပါအဝင်9000သတ်မှတ်ထားပါတယ်သင်တန်းစာအုပ်တွေကိုဆ iam ကသင်တန်းသားတွေရှိတဲ့လိပ်စာတိုင်း delivery နဲ့ပို့ပေးမှာပါဒါပေမဲ့တချို့သင်တန်းသားတွေက delivery မရောက်နိုင်တဲ့နေရာမှာရှိခဲ့ရင်ဒါမှမဟုတ်ကြည်ပကနေသင်ယူမဲ့သင်တန်းသားတွေရှိခဲ့ရင်အဲ့ဒီသင်တန်းသားတွေကိုတော့စာအုပ်အစား soft copy ကိုပို့ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့သင်တန်းဖွင့်မဲ့ရက်ကအခုလာမဲ့မေလ9ရက်နေ့မှာစမှာဖြစ်ပါတယ်သင်တန်းဖွင့်တဲ့အချိန်မှာသင်တန်းသားတွေရဲ့လက်ထဲမှာသင်ထောက်ကူစာအုပ်တွေရောက်နေဖို့လိုပါတယ်ဒါကြောင့်သင်တန်းကိုတော့တက်ရောက်ကြမဲ့သင်တန်းသားတွေကအခုတည်းကသင်တန်းကိုအပ်ထားဖို့လဲလိုပါတယ်အဲ့တော့သင်တန်းသားတွေသင်တန်းအပ်ကြမယ်ဆိုရင်တော့ဆ iam ရဲ့ page ဖြစ်တဲ့ရွှေမိုးစာတာပေးရင် page messenger မှာလာပြီးအပ်နိုင်တယ်လို့အခုဖော်ပြထားတဲ့ Viber နံပါတ်တွေမှာလည်းပဲဆက်သွယ်ပြီးတော့သင်တန်းကိုအပ်လို့ရပါတယ်လာမယ်မေလ9ရက်နေ့မှာသင်တန်းစားပြီးဖွင့်တော့မှာဖြစ်လို့သင်တန်းလာပြီးတက်ကြမယ်သင်တန်းသားတွေအားလုံးကိုလည်းဆ iam ကကြိုဆိုနေပါတယ်